မင်္ဂလာပါရှင်ဧပြီလ29ရက်တနင်္လာနေ့အတွက်ရှယ်ရန်ကုန်ရဲ့လှုပ်လှုပ်ရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဦးစွာတင်ဆက်ပေးမှာကတော့တင်ငန်းချုံမြို့နယ်သူပနာလမ်းဆောင်မီပိုင်နယ်အိမ်စီကားနှစီတိုက်မိမှုဖြစ်ပါတယ်တဲ့တင်ရန်ကုန်တိုင်းဒေသကြီးတင်ငန်းချုံမြို့နယ်သူပနာလမ်းဆောင်မီပိုင်တွင်အိမ်စီကားနှစီတိုက်မိမှုဖြစ်ပွားပြီးလေးလာသားအရွယ်ကလေးငယ်အပါအဝင်6ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်ဧပြီလ29ရက်ည9:19မိနစ်အချိန်ခန့်ကဖြစ်ပွားခဲ့ခြင်းဖြစ်ပြီးရတစီမှာတိတ်မောက်သွားခဲ့ကြောင်းသိရပါတယ်။အဆိုပါဖြစ်စဉ်အတွင်းလေးလာသားအရွယ်ကလေးငယ်တဦးမှာနာအသွေးကိုစိမ့်ခဲ့ပြီးကြံထိခိုက်သူများတွင်အသေးစားပုံပယ်ဒဏ်ရာများအရှိခဲ့ကြောင်းသိရပါတယ်။အဆိုပါထိခိုက်ဒဏ်ရာရရှိခဲ့တဲ့ကလေးငယ်ကိုရန်ကင်းကလေးစေယုံမှာတောင်မွေမြို့နယ်နာနှခေါင်လေကျောင်းစေယုံသို့ပို့ဆောင်ပေးခဲ့ပြီးအဒီမှာတစဉ်ရန်ကုန်စေယုံကြီးသို့ဆက်လက်ကူညီပို့ဆောင်ပေးခဲ့ကြောင်းသိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့တီတချင်းဗီဒီယိုတို့မှာသက်ဆိုင်သူများကိုအမှုဖွင့်ထားရဆိုတဲ့တဲ့လူမှုကွန်ရက်ဆမျက်နှာများတွင်မြမယူရရင်ချင်းမှုအထိမ့်မဲ့ဖြစ်တဲ့တချင်းတချင်းကိုရုံရင်းကြမ်းတမ်းသောတချင်းစာသားဖန်တီးမှုများဖြစ်၎င်းဟီရီအော်တဘာတရားကိမဲ့သောဝက်စားဆင်မှုများဖြစ်၎င်းအရှက်တိတ်ခါကိမဲ့စွာရိုက်ကူးထုတ်လင်းပြသခဲ့တဲ့စောက်ပတ်တီတချင်းဗီဒီယိုနဲ့စကားလေးတစ်ခုမဲ့ဖြစ်ချစ်လားတီတချင်းဗီဒီယိုတို့နဲ့သက်ဆိုင်သူများအားလုံးကိုရန်ကုန်မြို့ဗဟန်းမြို့မှာရေစကန်တွင်အလက်ထရောနစ်ဆက်သွယ်ရေးဥပဒေပုံမှန်33ကဖြင့်အမှုဖွင့်ဆောင်ရွက်ထားရှိပြီးဖြစ်ကြောင်းဧပြီ28ရက်ကပြန်ကြားရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်။မြမယင်ကျေးမှုကိုဆန့်ကျင်သောညဉ့်ညမ်းသောအပြောအဆိုအပြုအမူများပါဝင်တဲ့ရိုက်ကူးထုတ်လင့်ဖော်ပြမှုများနဲ့ပတ်သက်လို့ထုတ်လုပ်သူစီစဉ်ရိုက်ကူးသူတရုတ်ဆောင်များအားဒီဇယ်ဥပဒေများနဲ့အညီအရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းကိုပြန်ကြားရေးဝန်ကြီးဌာနမှထုတ်ပြန်ထားပြီးဖြစ်ကြောင်းလည်းသိရှိရပါတယ်ရှင်။ပရိသတ်များရှင်ကျမတို့ရှယ်ကုန်မီဒီယာကနေရန်ကုန်တိုင်းဒေသကြီးတွင်းမှာဖြစ်ပေါ်နေတဲ့သတင်းဖြစ်စဉ်များကိုအချိန်နဲ့တပြေးညီသိရှိနိုင်ရန်ထုတ်လင့်တင်ဆက်ပေးလျက်ရှိပါတယ်။ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။